ဟုတ်ကဲ့ပါခင်ဗျာတနင်္လာနေ့တရင်စီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုတဝဲဝဝိုင်းတို့တာတို့ကစူးစိတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တနင်္လာနေ့တိုင်းမှာတကြံကိုခက်ခန္နာနာကျင်းပဖို့စစ်ကောင်စီကပြင်ဆင်နေတဲ့အကြောင်းတကြံကာလတဝဲရန်ကုန်အဝေးပြေးရှင်လိုက်များစုရန်နာကြဖို့ရှိနေတဲ့အကြောင်းနေ့နေ့အတွင်းတနင်္လာနေ့တိုင်းမှာစစ်ကောင်စီတာနဲ့ ကင်းနီတို့ထိတွေ့တိုက်ပွဲပေါင်း120ဖြစ်ပွားခဲ့တဲ့အကြောင်းပလောမျိုးနယ်ဝက်တိုးရွာမှာလက်နက်ကြီးကြီးထိမှလို့ကလင်းငယ်တွေပါဝင်ရှစ်ဦးတန်ရာရရှိခဲ့တဲ့အချိန်နဲ့မြေတနင်္လာနေ့လမ်းပေါ်ကရန်ဖို့တထားမိုက်ဆွဲခံရလို့ပျက်စီးသွားတာကြောင့်ခရီးသည်တင်ကားတွေဖြတ်သန်းမရပဲဖြစ်နေတဲ့အကြောင်းစစ်ကောင်စီတာသာတအုပ်ကိုရှင်းလင်းလိုက်တယ်လို့လောင်းဘီသူကပွဲတပ်ဖွဲ့ကထုတ်ပြန်တဲ
ဒီနေ့လိုက်တိုင်းမှာတကြံကိုခန့်ခန့်နာနာကျင်းပါဖို့စစ်ကောင်စီကပြင်ဆင်နေပါတယ်။ဒီနေ့လိုက်တဲ့မြို့တော်တဝဲပါဝင်စီးပွားရေးမြို့တော်တို့တင်စားကြတဲ့မင်းမျိုးတွေမှာတကြံကျေဖတ်ဖို့မန္တန်တွေဆောင်နေကြပါပြီ။တဝဲမြို့မှာမန္တန်ကြီးလေးခုလောက်ရှိပြီးမင်းမျိုးမှာတော့ငါးခုလောက်ရှိတယ်လို့ဆိုပါတယ်။မင်းမျိုးကရက်ွက်တွေထံမှာလည်းမန္တန်ဆောက်ရမယ်လို့ပြောဆိုတာတွေရှိပါတယ်။တဝဲမှာတော
Lado Madadu Sonida Shiwime, Venacusuraro, Matia de Bau. Segalsiga, Pidum Apoma Piapit Navy Surago, Piata Naipo Doe, the Janumio Kaji Yachirigo, Siga on Losali Shibare. Dabewe, begin at Nid with a Dujo Yaro, Lucis in at the Jasiga Amatuya Babu. The Jagalan at the way sound we be shin like Miazu Janabo Shinibare. The way young will be sweet need a. We be like Miazu ha, it be last say a gani, sashe a tea, the bat nibal of Janabo Shinibare. A choke de dingin like Nesugaro, be swebo Shinibare, Dabi me, the Jandrema, Galama si depole Shinibare. Galama de sao, a yin got a jang out on of seed that nadelo, yin like Dawei Shidu Riga Subare. A choke de dingin like your bottle, the chat doing, Jude ora de tatarine. Pini dadu le shini bare. Nane dwe dene lai taima, segang si tane, geni do ti dwe taipwe bang diya jo pipwa ke bare. Seta anna te dare natao nisa de kune, pipwa ila deye gane, natao nisa ne kune tizen bala ti, mi dwe ke genu te chok ne mi teri, pipwa ne taipwe bang diya jo si ke le to bian ta bare. Genu beho ga ne bi, e bi la ngaye ga to bian de, เชื่อได้มุกยาวสูงในลูดาพวกมีอะไรสิ่งข้าจะมาพบยาทาราบังเอริเนเนตากาลามาได้ป่วยด้วยเจ้าในยาสงฆ์ทวีปยาตูตูดีชาวต่างจอสีเดลูเลสิ่งข้าจะเทพบยาทาราบังเปล่าเมื่อเนวเวดูยามาเลนเนจิจิทิมาโลกลิ้งเนรุปาวิเชื่อดายาจาสิเขบารังเสกอสีตากาเปล่าวูจิวาโอสูเวดูยาไปกูเอบิลาไงมันเนสนาอิลามา Lenati Lelo Pika Kabari. Eddie Atega, Lenati Tinaloha, where do you lay a southern jar on the jar of Bugway Kabari? Eddie Lenati Bugway Muja, Gilito Bawi, did that fashion would die as Yashi Kerelo Subari? They were Pibwana Mashibe, Sikahosiga, it be like Lea Nyakatega, Lenati Pika Dari Lusa Nide Lule Subari. Made the name like Lampoga, Yampo did our Maiswe Kayalo. ပြည့်စည်သွားတာကြောင့်ခီးတဲ့တင်အားတွေဖြတ်သန်းမရမဖြစ်နေပါတယ်။ဒီနေ့လာရည်မျိုးနဲ့ဘာလို့မှကြီးမအောင်စုမရှိတဲ့အဲ့ဒီတထားပေါ်ကိုဖြတ်လာတယ်။စက်ကောင်စီတကားကိုပြည်သူကားကွယ်ရေးအဖွဲ့ကအဲ့ဒီလအရင်နေ့မှာမိုက်ဆွဲတဲ့ခိုက်ခဲ့ပါတယ်။မိုက်တာကြောင့်တတော်ကြောကြသွားပြီးတစ်ဖက်အနစ်အနေထားဖြစ်နေတယ်လို့ဆိုပါတယ်။အဲ့ဒီတထားဟာဒီကနေ့မင်္ဂလာ6ရက်အထိဖြတ်လို့မရသေးတာ
ကျွန်တော်တို့ရဲ့ပြင်ထန်နေပါတယ်ဒီကနေ့မှလာချောက်ရမှာကွာကောင်းဖက်ကနေမိမျိုးဖက်ကိုတက်လာတဲ့ခရီးသည်တင်အားတွေလည်းတိုက်ပွဲကြောင့်ရှေ့ဆက်မရတော့ပဲပုံပြမျိုးမင်းမနှိုးယိုးချေပါနာမှာပြင်းပြီးနေကြတယ်လို့ဆိုပါတယ်စစ်ကောင်စီတာတာတအုပ်ကိုရှင်းလင်းလိုက်တယ်လို့လောင်းပြည်သူကပြောရတာဖက်ကထုတ်ပြန်ထားပါတယ်
အမှတ်ကိုလည်းလုံယုံတာစုမှာစစ်ကောင်စီတပ်သားစုပိုင်ဆိုတဲ့သူကိုမလာနေစနေရမှာရှင်းလင်းလိုက်တာလို့ဆိုပါတယ်အဲ့ဒီစစ်ကောင်စီတပ်သားဟာတဝဲမတ်ပုံတင်ကိုင်ဆောင်ထားသူဖြစ်ပြီးနေရနေစကားတော့မင်းမျိုးနဲ့စနဝက်ကြီးဝအုပ်စုဖြစ်တယ်လို့အေဘီလာငါရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်လောင်မျိုးနဲ့လမ်းမိုက်တနေရာမှာထုံလန်းတာတွေလုဆောင်နေတာကိုတွေ့ရှိတာကြောင့်ရှင်းလင်းလိုက်တာ
ဒီနေ့ဒီဝေဝါဝိုင်းတို့သားများကဆုမောင်းတောင်းအပ်ပါတယ်ခင်ဗျာ။